smartphone photographer တွေမင်္ဂလာပါခင်ဗျာတော့ဒီနေ့မှာတော့ long a ဆိုကြလို့ခေါ်တဲ့ light tree ကာမီဒန်လေးတွေကိုဘယ်လိုမျိုး smartphone နဲ့ရိုက်ရမလဲဆိုတာကို Samsung Galaxy S8 Plus အသုံးပြုပြီးတော့လက်တွေ့ရိုက်ပြသွားမှာဖြစ်ပါတယ်ခင်ဗျာ light tree ဆိုတာကကျွန်တော်တို့ညဘက်ကားလမ်းတွေပေါ်မှာကားတွေတွားနေတဲ့အချိန်မှာ medium လေးတွေဖြစ်အောင်လို့ဒီဖုန်းနဲ့ဘယ်လိုရိုက်မလဲဆိုတာကိုဟိုပြောချင်တာဖြစ်ပါတယ်ကျွန်တော်တို့အရင်တော့ဆိုရင်ဒီလိုပုံတွေက DSLR နဲ့ရိုက်မှအဆင်ပြေတဲ့ဟာမျိုးဖြစ်ပါတယ်အခုကမှလည်းဒီပညာမြင့်မားလာမှုကြောင့် DSLR မှာရိုက်လို့ရတဲ့ပုံတွေကိုကျွန်တော်စမတ်ဖုန်းမှာလည်းရိုက်လို့ရပါပြီခင်ဗျာအခုဆိုရင်ကျွန်တော်အတူတူလက်တွေ့ရိုက်ကြည့်အောင်ခင်ဗျာโอเคပါကျွန်တော်အခုဆိုရင်လက်တွေ့ရိုက်ကူးကြည့်အောင်ဗျာเนาะရင်ဆုံးကျွန်တော်ဖုန်း Samsung Galaxy S8 Plus ရဲ့ built-in camera application လေးကိုကျွန်တော်ဖွင့်လိုက်ပါမယ်โอเคပါအခုကတော့ဒါ auto mode ဖြစ်နေပါတယ်ကျွန်တော်တို့ light tree ရိုက်မဲ့အခါကြရင် manual mode နဲ့ရိုက်ရပါတယ် manual mode ဆိုတော့ကတော့ဒီမှာ pro mode လို့လည်းပါပါတယ်โอเคကျွန်တော်တို့ pro mode ကိုရွေးပါမယ် pro mode ရွေးမယ်โอเคဒီမှာကျွန်တော်ပြောချင်တာကတော့ဒီ Pro Mode ဆိုတော့ကျွန်တော်တို့ ISO တွေ shutter speed တွေ focus တွေပြီးတော့ white balance ကိုကိုယ်တိုင်ချိန်လို့ရပါတယ်ပထမဆုံးသတိထားမယ့်ချက်ကတော့ ISO ဖြစ်ပါတယ် ISO ကိုကိုယ့်ဖုန်းမှာပါတဲ့ ISO ရဲ့အနည်းဆုံးဥပမာ50 100 200 400 800ရှိတဲ့ထဲမှာကျွန်တော်က50ပဲထားပါတယ် ISO များတဲ့အခါကျရင်အလင်းဝင်မှုအားများတဲ့အတွက်ကြောင့်မလို့ကျွန်တော်လိုက်ဖို့ကအဆင်မပြေပါဘူးအဲ့တို့ကြောင့်မလို့ ISO 50ပဲထားပါပြီးရင်ကျွန်တော်အပါချာကတော့ 1.7 ဖြစ်တဲ့အတွက်ကြောင့်မလို့ဒါဘေးရင်အပါချာဒီဘေးစင်လမ်းစီအပါချာ 1.7 ဆိုတော့ကျွန်တော်တို့ဘာမှလုပ်လို့မရပါဘူး Okay အဲ့တော့ shutter speed ကိုတော့ကျွန်တော်အခုချိန်မှာကိုကြိုက်တဲ့ဟာမျိုးပေါ့ဥမာအရန်ဒါဆိုရင်အရန်မှန်သွားမယ်ဒါဆိုရင်အရန်လင်းသွားမယ်အဲ့တော့ကျွန်တော်ကဒီမှာ the second ပဲထားမယ်ခင်ဗျာကာမီဒန်အရှင်လေးကိုကျွန်တော်တစ်စက္ကန့်လေးတော့ပဲလိုချင်တာ။ Okay အဲ့ဒါပြီးသွားရင်ကျွန်တော်တို့ shutter button လေးကိုနှိပ်လိုက်ပါ။ကာမီယာကြီးဖြတ်တဲ့အချိန်ကိုစောင့်ပြီးတော့ရိုက်ပါခင်ဗျာ။ဟိုကျွန်တော်ကတော့အဲ့လိုကာမီယာဖြတ်တဲ့အချိန်ကပို့ပြီးတော့လှတာပေါ့။ Okay အပြီးကျွန်တော်၃လေးဝင်ရိုက်ပြီးသွားပါပြီ။ဟုတ်ပြီအဲ့ဆိုရင်ကျွန်တော်အခုရိုက်ပြီးသားပုံတွေကိုကျွန်တော်ဒီ Samsung Galaxy S8 Plus ရဲ့ဒီ Gallery ထဲကိုဝင်ကြည့်အောင်ဒါကျွန်တော်ခုနရိုက်ခဲ့တဲ့ပုံတွေပါ Okay အခုဆိုရင်တော့ Light Tree တစ်ပုံတစ်ပုံရိုက်ကြည့်သွားပြီဖြစ်ပါတယ်ခင်ဗျာ Light Tree ရတဲ့အခါမှာအဓိကသတိထားမှာတော့ ISO နဲ့ Shutter Speed ဖြစ်ပါတယ် ISO ကတော့ကိုယ့်ဖုန်းမှာပါတဲ့ ISO အနည်းဆုံးက50ပေါ့နော်ဒါမှမဟုတ်100ပေါ့အဲ့လောက်မှထားပြီးရရပါမယ်ဟုတ်ကဲ့နောက်တစ်ခုကတော့ shutter speed ဖြစ်ပါတယ် shutter speed ကိုကျွန်တော်က1 second ထားတယ်ဒါမှမဟုတ်ရင် 0.5 0.8 second လောက်ကိုထားရိုက်စေချင်ပါတယ်ဘာကြောင့်လဲဆိုတော့ shutter speed ကိုဟို1 second နဲ့ကြော်သွားတဲ့ခါကျရင်လည်းကျွန်တော်တို့ medium ကအရန်ဟိုကြာဟိုကျွန်တော်တို့ shutter speed အရန်ကြာသွားတဲ့အတွက်ကြောင့် medium ကဟိုကားကမြန်တဲ့အတွက်ကြောင့် medium ကတက်သွားနိုင်ပါတယ်အဲ့တော့ကြောင့်ဟို second လောက်ဆိုရင်ကိုအဆင်ပြေပါတယ်ဒါမှမဟုတ်ရင် 0.5 second 0.8 second အဲ့လောက်ဆိုရင်ကိုအဆင်ပြေပါတယ်ခင်ဗျာဟုတ်ကဲ့ပါကျွန်တော်တို့ light tree ရမယ်ဆိုရင်တော့မဖြစ်မနေ tripod ကောင်းကောင်းချောင်းလို့ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့ဘာကြောင့် tripod လို့လဲဆိုတော့ light tree ရတဲ့အခါမှာ shutter speed က1 second 2 second ကျွန်တော်ရိုက်ရတော့ဖြစ်ပါတယ်အဲ့လိုရိုက်ရတဲ့အခါကျတော့ကျွန်တော်လက်နဲ့ကန်ရိုက်တဲ့အခါကျရင်လက်ရဲ့ဟိုလက်ကတစ် second နဲ့ second မှာငြိမ်းနေအောင်ဆိုမထင်ရနိုင်ပါဘူးလှုပ်ရှားမှုဖြစ်နေပါတယ်အဲ့အတွက်ကြောင့်မလို့ပုံရိပ်တွေဝါးစီပါတယ်ဒါကြောင့်မလို့ကျွန်တော်က tripod တစ်ချောင်းကိုအသုံးပြုရတာဖြစ်ပါတယ်ခင်ဗျာโอเคအခုဆိုရင် light tree ဓာတ်ပုံကိုရိုက်နီးကိုအားလုံးပဲနားလည်မယ်လို့ကြံလဲပါတယ်ခင်ဗျာကျွန်တော်တို့နောက်တစ်ပတ်ကြာပါလေးနေမှာပြန်လည်ပြန်ဆုံပါမယ် bye bye ကျွန်တော်ဒီနေ့မှာတော့ smartphone photographer တယောက်အနေနဲ့ခီးသွားတဲ့အခါမှာဘယ်လိုပြင်ဆင်ရမလဲဘယ်လိုပစ္စည်းတွေယူရမလဲဘယ်လိုသူတို့အချက်တွေကိုသတိထားမလဲဆိုတာကိုကျွန်တော်မျှော်ပြသွားမှာဖြစ်ပါတယ်ခင်ဗျာ